今天啊，那一夜打的手路，打打的，没那一夜打的嘞，啊呢，那都是风过去呀，多阿比哟，没，不急，哎呀那边，哎这里有烤阿比罗路，偏阿那边，那有鸡没，比较漂亮嘞，哎，那干了啊，去的够漂亮多了，五块钱呢，你看咯，你看咯，一大百钱的嘞，一大百个呀。那个干白给的，妈妈没留给啊。妈妈没留给啊，没收回来呀，没收。我们当回来，是的，爷爷当回来。啊啦。嗯。哦，是当回来。爷爷当回来，是当回来。哦，是当回来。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 也是为钱的，阿弟阿漂漂嘞，啊，特别年高啦、马高啦，是吧？阿弟阿去买呗，你说的，啊，你漂亮没？给地水风会便宜，也阿江流地不老漂，给漂了。漂嘞，水风会便宜，啊，嗯，水风会便宜，我先不吃了，还有没有？哦，好不嘞，不要嘞，有山哦，山哦，便宜山哦，都跑山嘞，不离家。公爹姨娘啊，那边哦，在上哪里看嘛？不是厂子的，不是厂内，不是厂，文员边哦，还要救助，第三楼救助嘞。第救助边哦，徐老公被买的呀嘛，阿古的血风片的呀要多，肾呢被拿了嘛，被拿把皮的，肾也把皮哇。肾爱你呀嘛，胃多嘞。他们不多，他们胃来的。哎，胃来的，他们不老嘛的表都没有。多看个苗，哎，咱们天天嘛偏点买，就标了嘛，白加剩下多多下来不呢？啊，就天天有棚里搬来，雪棚搬来呀，哎，那他三多在上来来干嘛？剩下天天嘛回来的，回来啊，咱不如雪棚搬偏地摊来的不呢？啊，就当养鸡的，那你就养鸭的呀。地皮嘛呗，阿弟可怜的，阿弟都硬硬的话都，阿弟咱没说，阿弟都比他都不好哩啵，阿弟可怜东样呢，阿弟理由没阿的，哎可怜东样呢，阿弟年年苦苦哒哒呢，地皮有你来拿的，好啦，拿了物价了，可怜的嘞，得要得你阿的撇着，阿弟地皮再没要撇着，因为你也收不买路嘞，好啦，地要得开价了，阿弟呀，大多米都得地呀话啵喏，好啦，阿弟硬硬的话都流行，不好涨的时候别别买的啦。哎，没得米皮多的，哎，不加皮克，啊，三个不嘛要你的，哎，特别几个人出面也，不打昨天也的，起码，哦，两小袋卡大家，起码两两小袋，那对也不啦，哦，然后把那皮啊后背，皮啊底背，啊那，哎，皮是爸爸是多哩包，啊，皮是哪里包，是不哟？啊，你们有可怜的两小袋也的皮啊，啊，那那里记得了，看下，哎，看我们的妈呗。他们那啥大，哦，他们家里住在那个，原来有啥大，少楼啊，就都高不高了嘛，很多啊。哦。少楼，哇，住家里啊，都要住。哎，都要住咯，哎嘛哈，别家说家，高不高的啊，少楼里的啊，那地块不块的，是不是？啊，没嘞，哎天嘛，不块的，估计下天比较，不要了，你都不要定的，不要嘛，底下不要些苦逼，年年是定的，啥子啊些啊，啥年年是定的，是不是？阿刘表他，他都说少了的皮嘛，那年年也不不也得带，年年出来起码不不出来，不加皮克，得带咯，不得带不，好的，就都养马集中呀，年年，啊，这生意不要的，就都养马集中，得不饱了，然后就都养马集中，这来点也养辣的，皮啊不敢来点也土了的。皮鞋就不叫俺罗多罗拉，哈哈哈哈哈！是吧？罗里啊，像我看妈咪要裤，要裤了，俺的啊，俺的，再多，哦，不都看不嘞？哎妈，再多你讲哪样么好裤？咱们哎呀，克里里乌，哒哒里乌，天开比罗，地多，咋伢伢都尼啊？你都有啊朋友？在哪一带？在哪一带？蒙牛啊，开呀，大连鸡。哦，蒙牛啊，没有呢。哦，都罗哎呀，你我哪家了？都是呀，哦，你，像我们又没有不，没有不，这家没那干的话，俺妈妈叫上经理的。
ဟုတ်ကဲ့ဟုတ်ပါဟုတ်ပါကြည့်နေကြွတန်းကြည့်နေတယ်နေခေါ်လိုက်မောင်နေရေကဲကဲပြောလိုက်ပါဦးအခုနေရေတက်ပဲခဲ့တော့ကဲဒီဒီဖျားကိုရောက်တော့ဘလို့ခံစားစိတ်ထဲအေဂျင့်ပါတယ်ခဏအေဂျင့်ပါတယ်ဟာလားစိတ်ထဲအေဂျင့်ပါအခမအေဂျင့်လားအေးချမ်းပါလေ။ကိုယ်စိတ်တော်တော့ကိုယ်အေးချမ်းနေ။အော်ကိုယ်အေးချမ်းပါ။အော်ပူအေးချမ်းပါ။ဟုတ်ကဲ့။ပြီးတော့အခုရေတက်ပယ်တော့ဘယ်နှခွက်တက်ပယ်လိုက်လဲ။ခွက်50။ခွက်50 48ဆိုတော့50ပေါ့။ဟုတ်ကဲ့။နှစ်ခွက်ဆိုနှစ်ခွက်ပူပေးလိုက်တာ။နှစ်ခွက်ပူ။အလား။အလားနဲ့ဆူတောင်းတယ်ပေါ့။ဘာကြီးဆူတောင်းလဲ။ဘာကြီးဆူတောင်းလဲ။အော်ပြည့်စုံနေဘဝမျိုးရောက်ပါသေးတာ။အော်အခုကမပြည့်စုံလို့လား။ဟင်။အော်ဒီတဲ့ပေါ်ပြီးပြည့်စုံတဲ့ဘဝမျိုးရောက်ပါသေးတာလို့ဆူတောင်းခဲ့တာ။ဆူတောင်းခဲ့တာ။အော်ကျမ်းမာပါသေးတော့မဆူတောင်းဘူး။ကျမ်းမာပါသေးရောမဆူဘူး။ဒါမဲ့လေအဲ့ဒါဟောသူကသူကကျမ်းမာဖို့သူကမေ့နေချမ်းသာဖို့စဉ်းစားသူရမ်းရှိတယ်ဒီလားဒီဖရားမအဲ့သူရမ်းရှိတာတပုတ်လီလည်းသူရိုက်ပေးလိုက်တယ်ပိပင့်ရောတဲ့အဲပိပင့်ကအိတ်နေတယ်ပိပင့်နှုတ်တိုက်ပြီးတော့အိတ်နေတယ်အိတ်နေတော့တတပိပင့်ကိုကြည့်ထားတယ်အဲ့ဒါနဲ့အကဲအမေတို့တဲ့သူတို့မနက်ကတော့လေတဲ့ဒီသားမိဟာတဲ့အရွှေကုံဖရားမာတဲ့ပိပင့်ကိုထိန်းနေတာနဲ့တဲ့မေရောတဲ့ကောင်းကောင်းဖျားမခူရဘူးတဲ့မတစ်ဖြတ်ကြရလာပြင်းနေဆိုတော့လေရွှေတုံကဖျားတော့မတက်နိုင်ဘူးဆိုပေမဲ့လို့ဘုဒ္ဓထောင်ဖျားကိုသွားမယ်ပေါ့နော်အဲ့ဒါအခုဒီနေ့ပြောပြတာပေါ့ရွှေဖုံးမဖျားရဲ့ရာဇဝင်လေးကိုပြောရင်းနဲ့အမေတို့ဖျားရွှေဖုံးမဖျားကိုသွားပြီးတော့ဒီသူတို့တွေကိုပေါ့အဲပင့်ပင့်ကိုပင့်ကိုထားခဲ့ပြီးတော့သွားပါတဲ့သူကြည့်ထားမယ်တဲ့အဲ့ဒါပင့်ပင့်ကအိတ်နေတာအဲ့ဒါပင့်ပင့်အိတ်ကတို့လေးဖျော်တို့လေးကိုအဝတိုင်းနောက်တစ်ခုကိုဖျော်ပြောပြီးတော့အဲ့လားနဲ့ထွက်လာတာကဲပြောပါအောင်နေကရေပနဲ့ခွက်တက်ပဲကဲ18ခွက်18ခွက်ဆူတောင်းတာပါဆူတောင်းခဲ့ရေလူပဲလို့မွေးပါသေးတယ်ဟုတ်ရေလူအေးပန်းလို့မွေးပါသေးတယ်အဲပန်းလို့ကမွေးတာပေါ့ရေမွေးဆိုမွေးရလေအဲ့ဒါသူတို့လည်းတပုံးလေးရိုက်ပြီးအဲ့ဒါသူပြောပါအောင်ဒီဒီဖုန်းကအဲ့ဒီဖုန်းကိုတကိုင်းကိုင်းနဲ့ဒီမှာဒီဖုန်းကိုတကင်ကင်နဲ့အဲ့ဒါမျိုးဘလူကဝယ်ပေးလေပြောဥရိယဝယ်ပေးတာဥရိယဝယ်ပေးတာအဲ့ဒါနင်တို့မဥရိယကြည့်နေဥရိယဘာပြောချင်တယ်တရားနေပြောပြဘာရောက်ရောက်ကျေးဇူးရေပြောလိုက်ဒီပြောလိုက်ဒီကျေးဇူးရေဖုန်းဝယ်ပြီးတော့ကျေးဇူးတင်တယ်ပြောပြောတေချာပြောဟောပြောမကြည့်ရောအဲ့ဒါကျေးဇူးတင်ပါတယ်ကျေးဇူးတင်ကြရအများကြီးဟာလားကျေးဇူးတင်ကြရတရားများအဲ့ဒါနေပိပိကိုတေချာသိဟုတ်လားဟုတ်တယ်မလားနော်အဲလို့ကျေးဇူးတင်တယ်ဆိုပိပိကိုတေချာသိကျမရေကိုယူဆိုင်ဒုတိကောက်ရေလည်းနဲ့မကိုင်းနဲ့အဲပြောပြအောင်မေတ္တာကျမအမျိုးတွေရဲ့အကြောင်းလေနောက်ကကောင်မလေးကအချောလေးတဲ့ဟဲ့ကျေးဇူးတင်တယ်ပြောနေမချောတယ်တဲ့ချောဆိုအန်ဒီကဖရားရဲ့အရှိတတဲ့မန်နေတဲ့ခါကြတာလေ slide ကကိုထိုးစလို့ဖြစ်တော့ကိုတည်းကိုတို့ကနှစ်ဆလောက်ပို့လာအပြင်မှာတော့အဲ့လောက်တော့မဟုတ်ဘူးလို့ထင်တာဘာလို့ဆိုတော့အဲ့ဒီ lighting ဘီးဥပါထုံးရှစ်ပကဖျားရွှေရံဆိုတော့လေသူ့ရဲ့အရံကအဲ့ဒီလိုဟတ်နေတာအဲ့နေတဲ့ခါကျတော့မတရားသူတို့ချောနေကြတယ်မဒီမိမကြီးတော့တော်တော်နှားသူကဒီဖျားကိုရောက်မှအသေးကြီးတည်တာအဲ့ဒါအရမ်းကြီးတော့တူတူကြီးပါလို့ဘုရားမှာတရားထိုင်နေသူရှိတယ်လို့အာပြောရတယ်တည်တာအေးနောက်ကထာကမာလီအချောလေးဆိုတော့ဒါ तू อ่ะကြာတော့အန်ဒီရဲ့တမရဲ့ညီအဲတူမမမအမဒီဒီအဖွားရဲ့တမီ तू อ่ะ16နှစ်အဲ့ဒါအဲ့ဒီအိမ်မှာလာပြီးပင့်လေးကိုထိမ့်ပေးတာပေါ့သူတို့တွေကထိမ့်ပြီးတော့အန်ဒီကနည်းနည်းတက်တာပါပေါ့နော်ဟုတ်အန်ဒီတယောက်တည်းဆိုတော့မဖြစ်နိုင်ဘူးလေဟုတ်တယ်မလားဒါတော့အသက်64နှစ်ကြီးရောက်နေမှာဘလို့ခလေးထင်လို့ရမှာ management တော့လောက်ရတာပေါ့နော်အဲသူတို့တွေကကြတော့ဟိုရန်ကုန်သိမ့်မရောက်ဘူးတဲ့ခါကြတော့အစားအနေအဆုံးတော့ကိုကပြောရတာတော့တခါတည်းကျရင်ဂျိုးတောင်ထိုးခြင်းနဲ့တက်လာတက်လာဂျိုးဂျိုးနေမှာထိုးချလိုက်ရှင်တခါကျရင်အဲ့ဒီမှာပို့ကောင်ပို့ကောင်အဒီပို့ကောင်သွားသားအဲအဲ့လိုမျိုးပေါ့သူဆိုလို့ရှိရင်တကားဖွင့်ပြီးပြန်မပိတ်တတ်ဘူးကားတကားကိုဖွင့်ကားတကားကိုအန်ဒီအရာကားကိုတော့ဝင်လိုက်တယ်ဒါပေမဲ့သူတကားကိုပြန်ပိတ်ရမယ်ဆိုတော့ तू မသိဘူးအဲ့တကားကိုပြန်ဖွင့်ပြီးရင်လည်းအဲ့တကားကိုကြောက်ပြန်ပိတ်ရမယ်ဆိုတော့ तू မသိဘူးဒါက तू ကနည်းနည်းတော်သေးရဲ့ဒါပေမဲ့ तू ကပို့ဆိုးရဲ့သူကဘလို့ဆိုးလဲဆိုလို့ရှိရင်သူဆေးဘဲဥတော်မှလေဆေးဘဲဥတုတ်စားမယ်ဆိုတာလေအဲ့ဆေးဘဲဝဲအဲ့တုတ်မယ်ဆိုတာသူကဆေးဘဲဥကိုတိရတာမလားညညရတယ်လေပြီးတော့ခရမ်းချစ်သီးတွေပိုင်းတုတ်ရတုတ်ရလေအဲ့ဒါကိုလေဘလောက်တောင်လဲဆိုဆေးဘဲဥကိုလေကက်ကြီးနဲ့ညှပ်ဖို့တဲ့အဖို့မခွာဘဲနဲ့အဖို့ကထုံးနေရှိရလေအဲ့ဒါသူမခွာဘူးသူမသိဘူး
တော့ तू အဲ့လောက်ကအစာ तू မသိတဲ့အတွက်ကြောင့်မို့လို့တခြားဟာတွေလည်း तू သိဖို့မစူးစမ်းနဲ့တော်တော်များများမသိဘူးเนาะမသိတော့အဲ့မသိဒါတွေကိုသိအောင်လိုက်ပြောပြနေရတာလေဒါအတိမှတော်တော်လေးကိုတခါကျဂျွန်းထိုးချင်တာကြည့်လား तू အေးဂျွန်းနေပဲပြစ်ထိုးချင်တာခဲ့တာမသိရကောင်းလားလို့ပြီးတော့လေပြီးတော့လေလူလူတီကောင်းလူတီကောင်းကိုအောက်ကကိုင်းကိုလက်ဆိုတာဟုတ်တယ်မလားပိုးမွားရရှိရလေဟုတ်ကဲ့အဲအဲ့ပိုးမွားဆိုကိုကမမြင်ရဘူးလေဒါဟုတ်တယ်မလားပတိရီးယားတွေကမမြင်ရတဲ့အခါမှာခလေးရဲ့လူသီးကောင်းကြီးကိုလက်နဲ့မကန်ရဘူးအဲ့ဒါတို့ဖြော်ရင်ဘလို့ဖြော်ဒါပေမဲ့သူတို့မဖြော်ခိုင်းပါဘူးအလေးကကိုယ့်ဘက်ကိုဖြော်တယ်ခလေးလေးကဘယ်နှလား3လတပီခလေးက3လအမျိုးတွေလားဟုတ်တယ်အမျိုးတွေတော့ဟုတ်တယ်ဒါအလေးရဲ့တမ္ပတ်ဘက်ကအမျိုးတွေတွေကသူရန်ကုန်တစ်ခါမှမရောက်ဘူးလို့အာအန်ဒီကနေပြီးတော့အန်ဒီတို့အိမ်နာဖရားရွှေဖုံးဖို့ဖရားလိုက်ပို့တာလိုက်ပို့တဲ့နေရာမှာလဲအန်ဒီကရိုးရိုးမပို့ဘူးနော်ဖရားရဲ့ရာသွေစင်းမြစ်ကိုအရင်ဆုံးပြောပြလိုက်သေးတာပြောပြလိုက်ပြီးတော့မှသူတို့စိတ်ဝင်စားပြီဆိုမှအန်ဒီကခေါ်လာတာသူတို့ကရန်အေးချမ်းတာပဲတဲ့ရေတွေတက်ပယ်ရတယ်ရန်လည်းအေးချမ်းတယ်ဖရားကြီးကရန်တက်ပယ်တယ်ပေါ့မနေ့ကကြာလိုက်ရွှေတကုံသွားတယ်နော်မနေ့ကရွှေတကုံမှာကြာလူတွေကအုပ်တော်တော်ကိုများတာလူတွေကဘလောက်တောင်များလဲဆိုတာလေဒါတော့မများသေးတပွက်ပဲရှိသေးတယ်တပွက်ပဲရှိသေးတယ်မင်းဖြတ်သူပုံများမှာဆိုတော့သူတို့အနေနဲ့ကရှေ့ဝုံမှာကြာတော့ခလေးကလည်းပါသွားတဲ့ခါကြာတော့ဟိုမရောက်ဘူးလို့ဒါတပတ်ပါတာလေသူတို့မစုံသေးဘူးပေါ့နော်အားကြောင့်လို့ဒီရှေ့ဝုံဖျားကိုလည်းတကယ်တမ်းလေးလေးပတ်ပတ်ရာဇဝင်ကိုတိတိချာချာလေးလာပြီးတော့လက်ပတ်မယ်ဆိုလို့ရှိရင်လို့တပတ်မိုးလင်းမိုးချုပ်တပတ်ခုနှစ်ရက်လောက်လဲမပဲပြည့်စုံတာနော်အားကြောင့်လို့နင်တို့လည်းကအတတ်နိုင်ဆုံးတော့ဒီဖျားကိုတော့ငါတိတိချာချာထပ်ဖို့ပြုံးမယ်လို့ရာသပင်တွေရောကိုယ်လည်းလိလာမယ်ပေါ့နော်မိွာလို့မိသားလေးလည်းပြန်လိလာရင်တဲ့သူတို့လည်းပြန်ရှင်းပြမယ်သူတို့လည်းဖျားကိုလည်းတစ်ခေါက်မကနှစ်ခေါက်မကသုံးခေါက်မကလည်းပို့အောင်မယ်လို့သူတို့လည်းပြောပြထားရတယ်သူတို့ကကျမနဲ့တွေ့တော့ကန်ကောင်းတာတကယ်တော့ကျမနဲ့တွေ့လို့အဲ့ကန်ကောင်းတာဟုတ်လားကျေးဇူးတင်လားကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်။ရောက်ဘူးတဲ့နေရာလေးလိုက်။ရောက်ဘူးတဲ့နေရာလိုက်ပြန်။နောက်ကပို့အောင်မှာ။ဟုတ်တယ်။နော်ပို့အောင်မှာ။တခါတတိစိတ်တွေကမမြန်ဘူးလား جماعه ။ဟုတ်တယ်။စိတ်တွေလည်းမြန်တယ်နော်။သူတို့ကိုကြားတော့ကွာ။သူကအန်တီရေးတဲ့စကားပြောပွင့်လင်းတာလေးချစ်တဲတဲ့မိုးရွေးကြီးအင်းဘက်ကိုလည်းလာလဲပါတဲ့။တမီးတို့အဲ့နားလေးမှနေတာတဲ့။မေသူဝင်ကအေးတမီးလေးရေကျေးဇူးတင်ပါတယ်။အန်တီလာလဲမယ်နော်။အယူသားအယားယူသားရဲ့မျက်နှာလေးတွေတဲ့အင်ဂျယ်ကွင်းကဟုတ်တယ်။ကလေးလေးပြန်ပါလာတာ။ဟုတ်တယ်။ဟုတ်တယ်ကလေးလေးပြန်ပါလာတယ်နော်တမီးလေးအေးမွန်ကလေးလေးပြန်ပါလာတယ်အဲခဏသူ့အမေ17လပိုင်းကျရင်ပြန်လာပြီးတော့လာခေါ်မှာအန်ဒီကကျတော့တကောင်စင်းနေပါလေကလေးကိုသင်ဖို့စင်ကာပူမှာမွေးတဲ့ဆိုမဲ့သူကမြန်မာနိုင်ငံသားပဲလေအားကြောင့်မြန်မာပြည်တကောင်စင်းမှာတွင်းရမှာအားကြောင့်အန်ဒီကလေးကိုခေါ်လာတာအန်ဒီတယောက်တည်းခေါ်လာတာအဲ့လိုအခုသူဆိုလို့ရှိရင်ဒါအဲ့ဒီကားဆိုရင်ဒါတော်တော်လေးအေးရယ်တော်တော်လေးညံ့ညံ့ညောင်းရှိတယ်ဒါပေမဲ့အဲ့ဒီကားမှာသူစီ5မိနစ်ဆိုဒီကားမှာအံပြီအဲ့ဒါသူကတော့မအံပါဘူးသူအံသူကမအံဘူးသူကအံတယ်အားကြောင့်သူအခုလမ်းလျှောက်လို့လမ်းလျှောက်ပြီးလာတဲ့နေရာလေးကိုအန်ဒီကခေါ်လာတာတော့သူအခုတော်တော်စိတ်ချမ်းသာနော်ခလေးလေးကချစ်စရာလေးတဲ့ဟုတ်တယ်ခလေးကတော်တော်ချစ်ဖို့ကောင်းတာခလေးကတိတ်လိမ်ပါတယ်အခုလည်းအိတ်လို့လေသူအိတ်တုံးလေးအာလာမယ်ဆိုပြီးတော့အာလာလိုက်တာအာသူတို့တွေအတွက်ကတော့ဟိုသူတို့မင်းတို့ယွာမှာဘာပါလက်တောင်ဖျားမြောက်ဖျားပြောပါဟုတ်တယ်ဆွေစည်းကုံဟုတ်တယ်ဆွေစည်းကုံနဲ့ဆွေစည်းကုံဖျားရဲ့ဆွေစည်းကုံဖျားနဲ့အဲဝိထောင်းဟမ်ဝိထောင်းဟုတ်တယ်ဟုတ်တယ်ဟာလားဟုတ်တယ်သူကပြောပြတယ်ကျွတ်တို့စီမှာလဲတဲ့တောင်ဖျားကြီးမြောက်ဖျားကြီးဆိုပြီးရှိတယ်တဲ့ဟာလားဆွေစည်းကုံနဲ့ဗောရီထောင်းဟာတောင်ဖျားကြီးမြောက်ဖျားကြီးလို့ပြောတာလားအရင်တဘုတ်ဒီအင်းအရင်တော့ဆိုလို့ရှိရင်နဲ့ဖျားပွဲကျုပ်တို့လေးရဲ့စဘာဆန်သိမ့်ပြီးပြီဆိုလို့ရှိရင်နဲ့အဲ့မှာတဲ့ဖျားပွဲကြီးကျင်းပါလာတယ်ပြော့ဖျားကောင်း10ရက်တဲ့ဒါစမ်းပင်နေရဒါပြည့်ကျော်10ရက်ထိဒါပြည့်ကျော်10ရက်ထိဟုတ်လားဘယ်နေ့ကစတယ်ဘယ်နေ့စ10ရက်5ရက်ကနေစတယ်10ရက်5ရက်ကနေပြော့10ရက်တိတိဖျားပွဲကျင်းပါတယ်သိပ်ပျော်ဖို့ကောင်းတာကတဲ့အခုဟုတ်လားနေရောညာနေတို့ဘယ်လိုသွားကြတာနေတို့ကကျုပ်တို့ကအဲ့ဒီကျုပ်တို့ကအာကျုပ်တို့ကမြစ်ကိုကူးပြီးတော့သွားတာအင်းဟုတ်ပြီကဲပြောပါအောင်ညာဆိုကျုပ်တို့ကဘဝလောက်မှတော်တာအေးကျွန်တော်ကိုရဲ့ဆယ်ရလာမှာနေခင်းလာမှာဟာနေခင်းလာမှာကိုရဲ့ဆယ်ရနေကျမနေခင်းလာမှာမြစ်ကိုပူပြီးသွားတာပေါ့ဟုတ်တယ်တင်းနဲ့သွားတင်းနဲ့သွားတာဩပြောလားပြောတာပေါ့ညာဟာဘယ်ချိန်မှပြန်လဲဖေဟာဘဝတစ်ချက်ဆက်နေလောက်မှာဟာလာဩညာညာကြီးပေါ့မနေ့ဩမနေ့ဟဲ့ဟာလာမရမလို့ညာမသွားညာမသွားဘူးဩအဲ့မှာဖေဟာပွဲပါပွဲတွေပါတာပေါ့ပွဲတွေပါတဲ့အရင်ကြီးလည်းပါအရင်ကြီးလည်းပါဩကြည့်လားကြည့်ကြ
မရှိဘူးနေခဲ့မဲ့သွားတာဟုတ်လားအော်နေခဲ့မဲ့သွားညဘက်မသွားဘူးရှင်းနေဘူးနဲ့သွားအော်မိသားစုလိုက်သွားမိသားစုလိုက်သွားတာအေးကောင်းတယ်ပါလေဒီမိန်းမကြီးကလေအော်စီးနေမကြလို့ပါတဲ့အဟုတ်တယ်ကားစီးနေမကြအဲ့လိုပဲမူးတယ်နော်အင်းစီးနေမကြတော့ခါကြကိုမက်နေကြော်ဝါလဲစောဒီနော်စီးနေမကြတော့မူးတယ်တဲ့မဦးစင်းလေးရှင်တော်ပါကဦးစင်းလေးရေဦးစင်းလေးအတွက်ကွန်ပျူတာကျိုးမှားလာရဲ့တိလားပါပြီးတော့ join ပြီးတော့ကွန်ပျူတာဝင်ပင့်ပင့်ရက်တရာပြေးကြလို့ရှင်ဦးစင်းလေးကိုတူဖို့ပင့်ပင့်ကိုပညာတတ်ကြီးဖြစ်ဖို့အတွက်အဲ့ဒါဦးစင်းကိုကွန်ပျူတာပြုဖို့လေအဲ့ဒါပြောထားတာဒါပေမဲ့အဲ့ကျိုးအစ်စ်ထပ်ဝင်လာတာပေါ့ join နဲ့ကျူတာလေအဲ့ဒါအစ္စလတ်မှာရှိတယ်တဲ့အဲ့ဒါတသားကိုတော့ပြောထားတယ်အဲ့ဒါကွန်ပျူတာတူတော့ဒါဟုတ်တယ်မလားဒါပညာရေးမှာအားပေးတာလေဒီလိုပညာရေးအားပြီးတော့သူ့ရက်တရာပြေးမှာအဲ့လိုလေးလှုပ်လိုက်တော့ဒါဖုံးဖုံးလေးဟိုအများကြီးလေးလာနေတော့ဟုတ်တယ်မလားအဲဒါညံပွင့်သွားတော့ဒါပြပြလေးပညာတက်ဖြစ်မှာပေါ့အဲအဲ့လိုမျိုးရည်ရွယ်ပြီးတော့အဲ့လိုမျိုးပြောတာပေါ့နော်လှူရတာပေါ့နော်ဒါအဲလှူရတာပေါ့အခုဒီမှာတော်တော်အေးချမ်းတယ်ဘယ်ဖြန်ကြားလို့ရှိရင်ဒီမှာစီမီတစ်ထောင်ရှိရတယ်လားဟုတ်စီမီတထောင်ရှိဒီနားမှာစီမီတွေအပြည့်အာငါ့ကြိုင်ငါတို့ဒီမှာပဲလာထွန်းလိုက်မယ်လေအေးတယ်မလားဘုထောင်သွားမလားဒီမှာလာမလားမင်းဒီခမရတဘောပါကျတော့ခမရတဘောဟာခမရတဘောခမရတဘောတဲ့ခမရတဘောတူတဘောတော်လို့ပြောတာအေးသူတို့ကခမရတွေကျုပ်တွေရှင်တွေကျမတွေတာဟဲ့အဲ့လိုပြောဆိုတော့ဟာရောက်ခသားနမလေးကိုကသိတယ်မလားခမရကျုပ်တွေจุ๊บๆๆตัวอ่ะจุ๊บๆตัวဟာဒီမိမိုင်ငါ့ကိုဘယ်လိုစကားပြောနေလဲမသိဘူးပေါ့အာနောက်တော့အေးနောက်တော့မှကိုကဩဒါသူတို့ရဲ့ရွာတလေးအဲရွာတလေးဒါအညာတလေးပေါ့ဟုတ်တယ်အဲ့ဒါအညာတလေးယောက်ျားကိုဘယ်လိုခေါ်လဲဒါကျတဲ့နာမည်တက်ခေါ်တယ်နာမည်ဘယ်လိုခေါ်လဲယောက်ျားကိုနာမည်ဘယ်လိုပြပါယောက်ျားတုတ်ငယ်တော့ကျတော့မောင်လို့ခေါ်ယောက်ျားတုတ်ငယ်မောင်မထည့်ဘူးလားဩငေးမောင်လို့ခေါ်ရတာပေါ့လေဘယ်လိုခေါ်လဲโอ้ไหนนําไปไล่โกนําไปบลูขอไหนเลี้ยงอ่ะฮะไหนเลี้ยงไหนเลี้ยงอ่ะลูกขอเลยโอเคโกไหนเลี้ยงบ่ล่ะขอกูก็เงยมองลูกขอล่ะบ่ล่ะโอเคขอล่ะบ่ขออูเออมาตั้วขอใครล่ะมองลูกบลูป่ะไหนเลี้ยงอ่ะลูกไปขอเลยเจ้าใจแต่ลูกขอใครเนี่ยจุกอ่ะลูกอยู่โอ้ลูกไปขอไล่อ่ะมาหมดตัดมาหมดตัดกูอ๋อจุกอ่ะนําไปไปขอไล่ได้ป่ะโอเค तू อ่ะบลูขอเลย तू ไม่มา तू ได้เจ้าลูกอ่ะลูกย้วยๆไปนําไปเออแต่จริงมาลูกขอมาเลยมาขอไม่ขอบลูขอเลยไอ้ลูกเป็นนามแต่ขอนามแต่บลูขอผิวมอลูกขอผิวมอโอเคไหนเลี้ยงโอเคผิวมอไหนเลี้ยงไอ้ลูกเวล่ะโอเคเออกระเป๋าแล้วไม่สั่นล่ะโอเคอะล่ะไอ้ลูกเวขอไล่ตาล่ะโอเคอ๋อบีบะเบซ่าล่ะกั่วกูจ่ายได้ล่ะกั่วกูจ่ายได้กั่วกูจ่ายได้อ๋อเงินได้ดูจ่ายได้ป่ะอ๋อยีซ่าตะกาไปอจายี้เปียวเปียวอ่ะกูแต่20ลาวอินหนองจ่ายได้20มาจ้ะตัว18นี่ป่ะโอเคอ๋อ18กับ20เนี่ยอืมอ๋ออ๋อ900ไล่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 ไปอ่ะโอเคตัวน่ะ900ล่ะโอเคอ๋อน่ะ900ไปนั้นมาน่ะ900แล้วว้าว่าญาเป็ดล่ะนี่เป็ดล่ะเดี๋ยวญาป่ะญาเป็ดล่ะ900โอเคเออญาเป็ดจิบารุน่ะ900แหละงงมั้ยเว้ยอ่ะไล่ว่าတော့ဖေတို့ကဒေါသဖြစ်တယ်မလားပါွားလို့ဟုတ်တယ်ပါွားဒေါသဖြစ်ွားဟုတ်တယ်ငယ်တော့တော့မစင်းသာမစင်းသာဘူးဒီသားတက်ဘယ်လောက်ကြာမှလိုက်ပြီးွားတက်20တက်20မှာဟုတ်ပြီဒီသားအကြာကြီးဖြစ်ပြီးမှလိုက်ပြီးမဖြစ်ဘူးဘယ်လောက်ဘယ်လောက်အဲ2လ3လလောက်2လ3လအဖြေပေးပြီးတော့ဟုတ်တယ်အဖြေပေးဘာလည်းမတည်ဘူးဘာလည်းမတည်ဘူးအဲ့ဒါ तू อ่ะ तू อ่ะမစုံသားမလေးလာပဲနဲ့ရတော့တယ်ဩမစုံသားမလေးလာပဲနဲ့ဩตัวไลค์แค่รอตัวจ่มไม่ชีเว้นน่ะยาตัวไลค์แค่รอหรือเปล่าหรือไลค์ว่าจ๋าเว้ยโอเคอ๋ออะไรเนี่ยตัวจ่มไม่ชีอันนี้คลีปเนี่ยเอายาว่ะ3อ่ะตมี3อ่ะอ๋อตมี3อ่ะยาว่ะอ๋ออีทุษะเนี่ยเนาะโอเคอีนี่ดาวกันนะเออตู่เจ้าอ่ะแหละอ่ะตู่อ่ะแหละกูเออเปล่านะอ่ะตู่ตะอูมวยด้วยอหมาบูมวยด่าเนาะอหมาบูมวยด้อเด้อะล่ะเนี่ยเออหมาคู่มวยรอเด้ปรมาตุคลีลีเตียก็ปยုတ်สู่ถั่วละเด้คุณละเนี่ยฮะคุณละจ๋าแล้วชี้อ่ะเลยคุณละละถั่วเสียละโกละมาเสียมาเลยชี้จู้ซ่าท่าละไม่ติดอยู่จะกันต่อสู่ไอ้ระกาก็เล่นได้ป่ะอะล่ะจุ้งแล้วไม่ติดอูไม่ติดอ่ะคุณละไปจ๋าเด้ยาๆอยู่ภิรคลีอ่ะปยုတ်สู่ถั่วละเด้ถั่วละภิรเด้ตัวอ่ะอาชีพอ่ะไม่ฉะอูอาชีพอ่ะตะไลบ่เนาะ
อ่านี่อัจฉิชาบุเนี่ยยกกว่าเดิมมาดูไล่ชาเลยตัวอัญญามายัวได้มาดูไล่ชาได้ขาจาแล้วเนี่ยฮัลโหลไล่ชาแล้วไอ้มาคลียะช่วยเนี่ยอัจฉิตะไลอยู่บ่เออจอกเสียไอ้มาคลียะออล่ะงูดิงงูดิงอ่านี่แหละไอ้อัจฉิไอ้หน้าอ่ะเวลาဖြတ်ပြီးတယ်တဲ့อ่านี่อัจฉิฉะမယ်တယ်ပြောတယ်နောက်တစ်ယောက်ကဘွားကနေသူတယောက်ကထအော်အချင်းနဲ့တွေ့ရင်ဒီနေ့တော့ကဘွားကနေဆိုထပ်ထွက်လာတယ်တဲ့အဲ့ဒါတဲ့မင်းကလေးတဲ့အာခုနလားနဲ့ဆိုတော့တိတိလေးတွေပေါ့ဟုတ်ကဲ့အာလေတိတိလေးတွေတယောက်ပဲဖတ်တင်တာအတယောက်ပဲဖတ်တင်သွားတယ်ငငယ်လေးဖတ်တင်ဩပရမောင်ဆုံးအချင်းမဖြတ်ပဲနဲ့အရင်ထွက်တဲ့ခလေးကတည်သွားတာဟုတ်ကဲ့ခလေးကခံသွား15ရက်လောက်15ရက်လောက်ကလို့မတောက်ဘူးလားတောက်ကဲ့လို့လည်းတောက်တယ်ဘလို့တည်သွားတာဟုတ်ကဲ့ရင်ကြက်တာအတွင်းကြက်ဩရင်ကြက်တာဩရင်ကြက်ပြီးတော့အတွင်းချက်ချက်တာဟုတ်အတွင်းချက်ချက်မရှိနိုင်ပဲကန်နိုင်ဖြစ်တော့မရှိနိုင်ပဲကန်နိုင်ဖြစ်သွားတာချက်ကဘာဖြစ်တယ်ချက်ကလည်းနည်းနည်းတွေးထွက်တာဩချက်ကလည်းတွေးရထွက်လာတယ်တဲ့ဖောင်းပြီးတော့ဘိုက်ကြီးကဖောင်းပြီးတော့ဟုတ်တယ်ဩအာသိသွားတယ်တဲ့အခုအဲ့ဒုတိယထွက်တဲ့သမီးလေးရပဲချင်းနဲ့ထွက်တဲ့ချင်းနဲ့ရောရတယ်ဒီရဖတ်တယ်အဲ့ဒါဩအချင်းနဲ့ရောရပြီလို့ဩဩပြီးတော့ရပြီလို့ပြောလေတဲ့အချင်းနဲ့ရောထွက်တဲ့ဒုတိယတယောက်ကတဲ့လေရွာလို့ဟုတ်လားဟုတ်ကဲ့ကလေးတယောက်တောင်ရပြီတဲ့သူမြည်ရပြီတဲ့အခုပြောလိုက်တဲ့ဟိုအန်တီကိုပြောခိုင်းနေတယ်ပြောလိုက်တဲ့သူမြည်ရပြီတဲ့အဲ့ဒီကဟုတ်လားအသက်ဗလားမြည်ရမြည်ရ9နှစ်မြည်ရ9နှစ်ရပါဟုတ်ကဲ့ဩအဲ့လိုလားဟုတ်ကဲ့ဩကဲပြောလိုက်တဲ့သူမြည်9နှစ်တဲ့တောတူတောင်သားတွေအမတန်ရိုးသားပါလေသူတို့နဲ့စကားပြောရလေရိုးတယ်အဲနေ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 ပေါ့အန်တီကကြတာရမ်းမြန်တယ်သူကနေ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 နဲ့သူတို့အန်တီကအနောက်ကနေမော်တော်တက်ပြရမြန်အောင်မြန်မြန်ရှောက်မြန်မြန်လို့သိတယ်မလားအဲသူကဘာရမဟုတ်ကွာအဲဒီအလုပ်တစ်ခုကိုအေးစင်းနေတတ်တာဗောနော်သူတို့ကဟိုရွာမှာလည်းအေးစင်းနေရတူပါလေကိုတော့ပဲပူလောင်လို့လားမသိဘူးတစ်ခါသေးမှကွာဟိုမြန်မြန်သွားပဲခြောက်သွားရည်ရှိတယ်အဲ့လိုရှင်နေသူတို့ကအာကလေးတို့တွေအန်နေတယ်ကလေးတို့တွေအန်နေတယ်တ िश ူးလေးယူခဲ့ဆိုရင်လည်းသူတို့တဲ့ဓာတ်လျှောက်တာလေးကနေနေလေးကိုတို့ဆိုလို့ရှင်အာခအန်နေဆိုမြန်မြန်မြန်လာမယ်ဟုတ်တယ်မလားအဲသူတို့ကဖြည်းဖြည်းပဲအေးစီပဲဆိုလိုမိုးရှင်းနဲ့အဲဆိုအဲ့ဒီကမြန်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 လားမြန်မြန်လားဟုတ်တယ်နော်အေးအဲ့လိုမျိုးဒါပေမဲ့သူတခုတော့ကောင်းဟင်းချက်တော့ကောင်းတယ်ဒီမိမရတယ်အနည်းယောက်ျားဟင်းနဲ့ချက်ကြည့်ရမှာချက်ကြည့်ရ तू ကဘာဟင်းချက်ခိုင်းလဲသုံးမတူတမန်ရောက်သူ့ရဲ့ကြတာဟိုကသူဟင်းရောက်လာဆိုဟင်းကောင်းလေးချက်တယ်ဟင်းကောင်းချက်ယောက်ျားဟင်းကောင်းချက်ဟင်းရောက်လာဆိုတော့အဲ့လိုဟင်းကောင်းတို့ဟင်းတို့ဘာလို့ကြိုက်တယ်ခါရံချက်တွေအများတော့မချင်ဘူးဟုတ်လားဩဟင်းကောင်းကိုဘလို့ခေါ်တာဟင်းဘာပါလဲဟင်းကောင်းကိုဘလို့ခေါ်တာဟင်းဆိုဘာပါချက်ငါမမတတ်တာဟင်းလို့ပဲခေါ်တာမဟုတ်ဘူးသူတို့ကလေဟင်းလို့ပဲခေါ်တာဟုတ်သူတို့ကလေဟင်းကောင်းကိုဟင်းကောင်းနဲ့ဟင်းမကောင်းတာကိုဘလို့ခေါ်လဲဟင်းကောင်းတာအတီးဝဲတော့မဟုတ်ဘူးခေါ်တာရှိရဲ့လေဒီနေ့အညာခေါ်တာလေဟင်းချမ်းအဲဟင်းချမ်းဟင်းမကောင်းနဲ့မကောင်းတဲ့ဟင်းဟင်းချမ်းနဲ့ကောင်းတဲ့ဟင်းဟင်းချောတာဟင်းချောအော်ဟင်းချောတဲ့စက်သားဝက်သားသူဟင်းချောလို့ခေါ်တယ်တဲ့အညာမှာမကောင်းတဲ့ဟင်းပေါ့နော်ဟိုမကောင်းတာဆိုပါလေဟင်းချမ်းဟင်းချမ်းပဲတော့ဆိုဟင်းချမ်းလားဟုတ်ကဲ့ပဲတော့ဟင်းကောင်းပေါ့ပဲတော့ပဲဟင်းကောင်းလားအော်ဟင်းချမ်းပြောပါလေဟင်းချမ်းအတီးတော့အတီးဝက်လာတော့ရွက်တော့အော်အဲ့ဒါသူဟင်းချမ်းအော်ဟင်းချမ်းအော်ဟင်းကောင်းဆိုရင်ပဲဟင်းကောင်းလားအော်အဲ့ဒါနေလို့ပဲပဲကြွေးတော့နော်အဲ့ဒါပဲကြွေးမယ်နေလို့အဟင်းကောင်းလို့ခေါ်ရလားဟုတ်တယ်ဩအတိအိမ်မှာစားတာဟင်းကောင်းစားလားဟင်းချမ်းစားလားဟင်းကောင်းမြေစားတယ်ဟုတ်လားအိမ်မှာဟင်းကောင်းပဲစားတယ်တဲ့ဟင်းကျော်ခေါ်တာပေါ့ဟင်းကျော်ပေါ့ဟင်းချမ်းမစားဘူးဩအမှတ်ထားရမယ်နော်ဟင်းကျော်နဲ့ဟင်းကောင်းနဲ့ဩဟင်းကျော်နဲ့ဟင်းချမ်းနဲ့ဟုတ်တယ်ဩအဲ့လိုအဲ့ဒီတော့ဒီတော့ပါဆိုရင်အဲ့ဒါဟင်းချမ်းဟင်းချမ်းဒီတော့အတန်းကားတော့ချိန်အဲ့ဒါဟင်းကောင်းဟင်းကောင်းဟုတ်တယ်အဲ့လိုပေါ့ဩဟင်းချမ်းဟင်းချမ်းကြအတီးတွေပါတယ်ရွက်တွေချိန်ရဟင်းချမ်းဟင်းချမ်းခရမ်းချစ်သည်ချက်ဆိုရင်အဲ့ဒါအယူခရမ်းချစ်သည်ကတော့ရောနောပိုင်းတော့ဟင်းကောင်းပေါ့ဩသူကြီးပဲဆိုဟင်းချမ်းဟင်းချမ်းပေါ့ဩအေးအဲ့ဒါဘယ်လိုလဲမသိအဲ့သူတို့နဲ့ကိုဟိုအတွေ့ဟိုပါပေါ့စကားပြောလေးတွေကလွဲတာပေါ့နော်လွဲမှားတယ်ခါကြရင်သူတို့နဲ့အန်ဒီကသမတရနေ့ရဲ့သူတဟာသာတာတော်တော်မဖြစ်တာကိုကလည်းအရန်မြန်ပြီးတော့အရန်ကြီးကိုအရန်ကြီးကိုတွက်နေတာသူတို့ကလည်းအလွန်အေးသောဘာမှမသိဘူးမသိပါဘူးဆေးပဲဥတာမခွာမယ်ဆိုတာမသိဒါနဲ့ခုတ်တာဆေးပဲဥမှုအဲ့လိုမျိုးသူတို့တော်တော်မသိတာအဲ့ဒါတွေကိုအလေးကမောင်းသူတို့တွေဆွဲတင်နေရဆွဲတင်နေဒါပေမဲ့သူတို့တွေကတော်ပါတယ်ရိုးတယ်အခုကြည့်ပါလိုက်ထဲမှာပြောဆိုပြောတာ
အကုန်ပြောတယ်ယူတယ်ယူတယ်ယူတော့ဘာဖြစ်လဲဆိုတော့ပေါင်းကတင်းရတာအဆင်ပြေတယ်ဟိုဟိုညနာထဲမှာတစ်မျိုးနှလုံးသားထဲမှာတစ်မျိုးအလားမျက်နှာဖုံးနေပါတဲ့သူတွေတော့ကမှအများကြီးရှိတယ်အဲ့အဲ့လိုလူမျိုးတွေနဲ့ဆိုရင်အန်ဒီတို့တော်တော်စိတ်ဆင်းရဲရတယ်အန်ဒီတို့ကလည်းယူသားသမားဆိုတော့အဲ့လိုလူမျိုးနဲ့ဆိုရင်အန်ဒီတို့ကခံရတာပဲဟိုသူလူကောက်တာမမြင်ရဘူးမမြင်ဘူးကျွန်တော်ဟုတ်တယ်ไอ้ขาไต่ขาเนี่ยมะเล้นน่ะอ๋อเจ๊บาแล้วไอ้ขาไต่ขาเนี่ยมะเล้นไอ้ขาคือว่าพ่อเนี่ยนามเมอไต่ขาเนี่ยมะเล้นน่ะอ๋อนามเมอไต่ขาเนี่ยมะเล้นน่ะอ๋อนามเมอเป็ดไม่ขันได้อ๋อนามเมอเป็ดไม่ขันได้อู้เด้ตรัวไอ้หลูมิวสรแล้วตรัวเนี่ยอันนี้เนี่ยป้าว่าล่ะอันนี้อ่ะสิทธิ์ရှင်นะอ่ะล่ะสิทธิ์ရှင်นะบ่อ่ะล่ะပြောเสียชื่ออ่ะပြောเลยดิอ่ะล่ะだแม้ตรัวอันนี้อ่ะเป็ดๆทาแล้วงาสิทธิ์เหมือนตัดเนาะแล้วตะคู่อ่ะงาเนี่ยนี่รู้เนี่ยนี่งารุเนี่ยหนีรุงาเนี่ยหนีบาผิดวะมะเลจ๊ะจม้าเนี่ยจ๊ะจ๋านี่บาผิดวะมะเลอะสินเดรามาบ่โปตอลามะล่ะโปญ่ะวะมะล่ะบ่ติดาแล้วติดาผิดวะมะบ่ตัดวะมะอ๋อบ่ติดานี่ติเยหาผิดวะมะตัดวะมะบ่อ่ะโปตอลามาบ่โปตอลามาอ๋อโปตอลามาเอ้โปตอลามาแหละจ้ะเนาะอันนี้ตู้ก็เปียคาจ๋าแห่นี่อันดีแล้วตรุเนี่ยสกาပြောสู่อะสินไม่เปลี่ยนหมู่ฤอะปอมาว่ามาลุกูนี่แหละง้าหนักกูพี่เอาล่ะลาชอกตาอาสาดีพยาโหลาดาอาสาเมียนเมียนชอกไม่ชอกก้าไต่ตัวมาดิหุบได้มะล่ะหุบได้มะล่ะตูอ่ะลงอ่ะสโลโมชั่นนี่เนาะลงอ่ะสโลโมชั่นนี่ได้มะล่ะอะไรเต้นในญามาแล้วสโลโมชั่นเมียนในญามาแล้วสโลโมชั่นมั้ยอะแล้วตูรู้มาโหโหอต้ายอถวาโหญ้ามั้ยเนี่ยมั้ยสอตูรู้ไม่ติตูรู้ไม่ติโยต้าอะไรだแม้ไอ้สิยัวมาแล้วไอ้เวณีจ้ะไอ้สิเวล่ะอ่ะมันมันไม่ช่าอ่ะล่ะสกาแล้วไม่มากูกว่าไอ้มาเอาไม่นี่ล่ะฮะล่ะมาเอาเลยมาเอาแล้วไม่นี่มามาไม่กลับเว้ยฮะล่ะไอ้มาแล้วเอ๊ะๆไปอาจารย์นี่มาแล้วเอ๊ะๆงารู้ดูเมียนซันปูหลองน่ะไม่ห่มป่ะไม่ใช่ไม่ใช่ไอ้งารู้ตะนาล่ะไอ้กูอ่ะม้านเนี่ยตะเนี่ยอ่ะม้าล่ะเปล่าเนี่ยแล้วไม่ใช่งูงาเปียกๆมั้ยงารู้อะกูเมียนเมียนซันซันเนี่ยปูหลองนี่แหละเอออ่ะนี่งาก็มาตะนาล่ะเดี๋ยวแค่จะมาไหนล่ะเอ๊ะเดี๋ยวแค่จะมาไหนล่ะปูดาหอกสิกะปูดาป่ะเนตนาเตียเลยเนาะหึล่ะเนตนาง้าอูตนาหึๆๆๆเอาเด้เนาะงาคลี้ตัวงางาสิงห์บ่วยเดี๋ยวแค่ขอล่ะเด้ล่ะเนาะขอแล้วไม่ป่าวหึเอ๊ะติดาเดี๋ยวแท้ไปฉ่าออกละอกโลอาจารย์งาอเมยปูดัดเด้ตะคุกุตุงาเยวริยะตุยะเดนะซะรอบตินนาเด้หึเอาเด้เนาะเอาเนรัวลูเอ้ยนี่งาละนะซะรอบตินนาไอ้มาป่วยอ่ะจ้างกูไอ้ขะแม่มีเนี่ยกูมวยด่าเนี่ยจตุไส้เนี่ยเตะไส้แท้เว้ยฮะล่ะขะแม่มีอ่ะไอ้เป้เป้เนี่ยเป้เป้เนี่ยจตุเนี่ยดูอ่ะล่ะเป้เป้อ่ะจตุเนี่ยดูอ่ะไส้แท้ไส้แท้เอี้ยจ้านน่ะเปล่าเป้เป้อ่ะไส้เอี้ยจ้านเนี่ยก้าวเนี่ยไส้ตะโบดาฮะล่ะอ๋อเป้เป้อ่ะไส้ท้าก้าวเนี่ยแหละอ๋อฉินโตปากาตีขัดนายบัวดูตะเตะเด้กูตู้ตะตะโลกูตีตะโลตะเหมียวผิดสีจินเนี่ยตะกะมาเย็ดสะยินมันเนี่ยหุบตาบ่อันเดียตะกะมาเย็ดจ้าတော့ตรุพยาไม่ย่างย่างเอาลงแล้วตะคู่อ่ะจ้าတော့เบียร์เมียนๆลุเบียร์เอานี่ๆลุอ่ะล่ะมอตกากู้เองเมียนๆกู้อ่ะล่ะมะล่ะโหกูแลနိုင်ငံชาวยောက်ได้คํามากู้ตะเบียร์กู้ตื่นเตียอ่ะดิဟုတ်တယ်มะล่ะဟုတ်တယ်มะล่ะกูแลไม่ติดกูดิตะเบียร์สีตัวဟုတ်ดิเดี๋ยวแลเนมาเนี่ยดิงาสีตาเดี๋ยวไปติดมั้ยไม่ติดกูดิอ่ะแล้วงาเปาะปะอ่ะล่ะอ่ะแล้วไอ้ตะบอเว้ยหึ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 ဟုတ်တယ်မလားမြန်စရာရှိရင်မြန်နေစရာရှိရင်နေဟုတ်တယ်စားစရာရှိရင်စားဟဲ့လားဟုတ်တယ်မလားသွားစရာရှိရင်သွားလှုပ်စရာရှိရင်လှုပ်အိတ်စရာရှိရင်အိတ်ဟုတ်တယ်မလားဟုတ်တယ်မလားအလကားနေနေနဲ့အလကားဟိုအဲကျမမစားသေးဘူးအဲ့လိုလေအစင်မပြေဘူးဟုတ်တယ်မလားဒါတမင်းစားကြည့်ကြအောင်စားလိုက်ဟုတ်တယ်မလားအေးအဲ့လိုမျိုးပေါ့ဒါမှသဟဇာတာဖြစ်တာလေဟုတ်တယ်မလားအေးဒါမှဒီအမကြီးကကောင်းတယ်တော်တော်လေးကောင်းတယ်သူဟိုသူကဟိုတော့တဲ့မှာတော့တဲ့မှာဟောအမားတို့ဖုံးဆက်တဲ့အချိန်တော့ညီမတို့ကတော့တဲ့ဟောနှံခင်းပေါင်းလုပ်နေတာတဲ့အာနှံခင်းပေါင်းလုပ်နေတာတနေ့ကဘယ်လောက်ရတနေ့ကုန်6,000တနေ့ကုန်6,000ဘယ်နိုင်ရစဟောဟိုဟာ9,000ရလောက်ကစမနေ့9,000ညနေ9,000 9,000 6,000 9,000ဟောမှန်လားမပေါင်ခင်လေးပေါ့အဲ့ဒါကြည့်ပါဟုတ်တယ်အဲ့ဒါနေခင်းကျတမင်းစားနားတာပေါ့မနေ့ဒီချဲဥရုပြင်းလို့မနေ့ခင်းမဲ့လို့အော်မနေ့ခင်းပဲ3,000မှရတာပေါ့ရတယ်ဟုတ်တယ်အဲနေကုန်ခုလိုစောင်းမိုက်ကြတော့1,000ဒေါ်လောက်ကြနေကုန်လို့ပြောတာအော်နေကုန်လို့6,000နေ့တစ်ဝက်ဆို3,000ကိုထမင်းကျန်းနဲ့ကို
မနေ့ကနေ့ထမင်းမိတော့အော်ပြူတော့ဘူးနေ့တနေ့ကစားတော့အော်မနေ့ကစားသွားတာလားစားသွားတာအော်မယူပြန်လာမှပြန်စားဟုတ်ကဲ့အင်းကျမအဲ့တော့အားရတာလေမစားဘူးအော်ကြိုက်လို့လုတ်လို့ပြန်လာလိုက်တာပါဟုတ်ကဲ့သွားတဲ့နေရာကနီးတာအိမ်နဲ့ဝေးတဲ့ဝေးတဲ့နေရာတက်ဝေးတဲ့နေရာလျှောက်သွားဟုတ်ကဲ့အော်လျှောက်အကြိုက်လျှောက်သွားရှောက်ရတဲ့ခါလဲရှောက်ရတယ်ဟုတ်တယ်ရှောက်ရတယ်ဩအေးအဲ့အကြောင်သူတို့ရဲ့လက်တီးကတန်တယ်သိလားလက်တီးကအန်တီးတဲ့ရမ်းချောတာပဲချစ်တယ်ခက်ခခက်ခတဲ့အန်တီးကလာတာမဟုတ်ဘူးဖះဖះအရှိမဖះရှိရအန်တီးပြမယ်အဲ့ဒီဖះအန်တီးတို့ရဲ့ဟိုရင်တယောက်ကထွက်သွားတာလားတဲ့အန်တီးတို့ကအေးချမ်းနေတယ်နေရနေအခုသားပြီးနှစ်ယောက်ကကျိုးသားအေးချမ်းမဲ့ပုံပဲဟုတ်တယ်ဟုတ်တယ်ဟိုတယောက်ကထွက်သွားတာထွက်သွားရဆိုတာကအဒီရတူစင်ကာပူခေါ်အဲ့ကြောင့်လည်းမပြောချင်ပါဘူးတားရဲ့အဲတားလာခန့်မြတ်လားဖုံးမြတ်လားဘယ်လိုလဲမသိတားလာတမိလားမသိအဲ့ကြောင့်လည်းတိတ်မပြောချင်ဘူးအဲ့ကြောင့်လည်းပြောရင်နာလုံးလို့နာရင်နာလုံးလို့အဲ့ကြောင့်မျက်နှာဖုံးနေရတိတ်ကြောက်ဖို့ကောင်းတယ်တိတ်ကြောက်ဖို့အရန်ကြောက်ကြရကောင်းတာပြောရင်တစ်ထောက်တညပုံမျိုးလို့ဖြစ်သွားမှကြာလို့အဲ့ဒီကမပြောချင်သေးဘူးနောက်ပြောတဲ့နေ့အချိန်ကျရင်အန်ဒီလိုက်ပြန်ပြီးတော့ပြောမှာအဆအဆုံးပြောမှာတလားနော်အဲအခုဒီတားပြီးကြတော့လားအမျိုးတွေပေါ့အဲ့အန်ဒီတမေရဲ့အန်ဒီတမေရဲ့အမားကြီးနဲ့တူမကြီးဆိုတော့မျိုးတွေပဲပေါ့နော်အန်ဒီမျိုးတွေပဲပေါ့သူကအေးစေးသမားကြီးသူအမှတ်တိုင်းပြောတယ်အေးစေးပဲအလုံးအေးစေးပဲသူတို့ကအဲ့အန်ဒီလည်းတော်တော်လေးစိတ်ချမ်းသာပါလေနော်တင်ပြရတာပေါ့အဲ့ဘာဖြစ်နေကြတာဒါမင်းကနောက်ကဘာလဲဒီဖျားဖူးနေတာလို့ပြောလိုက်ကုန်းဖော်လိုက်ခိုင်းတာဘာဖြစ်တယ်ဖျားဖူးနေတာလို့ရွာကိုကုန်းဖော်လိုက်ဦးမကြောက်နိုင်ဘူးတကယ်ပြောတာအမေကခုနှစ်နာရီထိုးလို့ပဲမဆက်တော့ဘူးထလို့ရတယ်ဩသူရွာကိုတဲ့သူ့တမီးကိုပြောခိုင်းတယ်ရွာကိုဂုံဖော်လိုက်ပါအဲဖျားဖူးနေငါတို့ဖျားဖူးနေတယ်လို့ပြောလေတဲ့အာသူ့တမီးကပြောတယ်ခရဏာကြီးပဲဖြစ်တယ်ခွဲနေပြီအဲမဆက်တော့ဘူးခရဏာကြီးခွဲရင်ဆက်လို့မရဘူးလားရတယ်ညီအမေပြောရင်ပြုတ်ဆက်လိုက်ညီအမေဆက်ဆိုရင်ဆက်လိုက်အေးလေးကဆောင်းရိတ်တယ်လို့ခရင်းပါအဲညီဆက်မေးရဆက်ဆိုရင်ဆက်လိုက်ဟုတ်ကဲ့เนี่ยเนี่ยบากงพอล่ะบ่พยาพูดว่าล่ะเห็นแต่ก็มันแกไอ้เชือกกงหมดแล้วแหละเชือกกงตัวอ่ะย่างเลยฮ่าเลยหันจ่าล่ะป่ะฮะล่ะอ๋อหันจ่าล่ะป่ะอ๋อจ้วไล่ตาบ่จ้วไล่อกูแลจ้วมั้ยจ้วมั้ยอ๋อโอเคแต่จ้วจริงนี่ตะบี้ก็พุ่งเสร็จคายล่ะอ๋อโอเคจ้วเสียชื่ออ่ะจ้วอ่ะนี่โอเคนะเอออ่ะจ้าเนาะดอกกะยานี่ตะคาเลยจ้ะเองโหအိုးပတ်စံရှိဖို့တဲ့စစ်ချမ်းသာဖို့လိုတယ်အဲ့တော့အဲ့ဒီအဲ့လိုဖြစ်ဖို့ကလည်းဘေးပတ်ဝန်းကျင်နဲ့အများကြီးဆိုင်နေတယ်ဘေးပတ်ဝန်းကျင်ကသိတယ်မလားအယောင်တွေအများများနေမယ်အဲ့လားအမ်ပကတနာတွေအများများနေမယ်ဆိုရင်ဒါအန်ဒီတို့အနေအဆင်မပြေဘူးဒီလိုမျိုးရိုးရိုးသားသားဆိုအန်ဒီကြိုက်တယ်ကြိုက်တယ်အဲ့ဒီမှာလေဖရားလေးကဘလောက်အေးချမ်းလဲနော်မကြအေးချမ်းနာဖရားလေးကိုကြံအမြဲဖြစ်ဆိုလို့ရှိရင်တရင်ကျူလာပြင်းနေဖះဖူးနေတာမမရှေဘုံဘုရားမပြောင်းဟာအဲကြွားနေတာဟာသူ့တမီးကိုသူ့တမီးကိုကြွားနေတာဩဩရှေဘုံဘုရားမဖះဖူးနေတယ်ကြွားတာကဲကိုယ်ကလိုက်ဖို့ရတာပျော်တာပေါ့နော်သူတို့တွေဝမ်းတာလဲအခုတို့ဒါဝိအဖွဲလေးတွေเออวุ้ยอภเฝยยังคุณน่ะนัวตะเผ่อ่ะโคเบ้โคเบ้ก็เดี๋ยวมาวุ้ยอภเฝยตะเผ่ปี้ว่ะเลยป่ะเนาะเออนาวกูဒီဘက်มาแล้ววุ้ยอภเฝยตะเผ่ป่ะเนาะဒါအခုมาစတာป่ะเนาะလက်ဖြန်ဆိုเนี่ยဒီมาစီမီးတွေအများကြီးရင်းမြင်းတော့มาအပြည့်ထွန်มาป่ะเนาะဒါဒီနေ့ကတော့ဖိနေဆိုတော့เออဟုတ်တယ်ရွှေဖုံးဝင်ဖះมาမီးလေးရေရွှေဖုံးဝင်ဖះมาအန်ဒီရောက်နေတာအေးချမ်းတာပဲเนาะအော်ရန်ကုန်မြို့မှာရှိတဲ့တွေလည်းရွှေဘုံမေဖရာကိုလာဖူးကြပါလို့အရန်အေးချမ်းပြီးတော့တတ်ပေတယ်လို့နော်ဟိုရွှေဘုံဖရာကြတော့လည်းမသွားနဲ့တလားမသွားနဲ့ဆိုတာကလေလူဟတ်တာအားများတာအဲ့လိုဆိုကောင်းကောင်းဟိုအာယုံကြည့်လို့မရဘူးလေနောက်အေးချမ်းကြကြမှရွှေဘုံသွားရန်ကုန်တဲ့ကလူတွေကအခုဟာကဘယ်ကလူတွေလာဘယ်ကလူတွေကလာဖူးတာလဲဆိုတော့ဒီနေ့ရမနေ့ပြန်ရတပတ်ခါရကအန်ဒီတို့ဟိုနေရလူတွေလာမယ်ပြီးတော့ရန်ကုန်မြို့ရဲ့အစွန်ပြားနေရာလူတွေပေါ့ရွာဘက်ကပေါ့နော်ရန်ကုန်နဲ့အနီးဆုံးရွာဘက်ကသူတွေကရှေရုံဘုရားကိုလာတော့သူကဘယ်လိုလာလဲဆိုတော့အုပ်လိုက်အုပ်လိုက်လာတာအုပ်လိုက်အုပ်လိုက်ကိုသူတို့ကလေဟိုဘာကားတွေလဲဘာကားအောက်ကဖြားနေခင်းပြီးတော့ထိုင်ပြီးတော့လာတာလေအဲအဲ့လိုမျိုးကားတွေနဲ့
အဲ့လိုရောက်20ရောက်30အဲ့လိုဖြားရခင်းပြီးတော့အဲ့လိုမျိုးထိုင်ပြီးတော့မှအဖွက်လိုက်လာတာကားတွေကလည်းအဲ့လိုမျိုးကားတွေများတယ်ဒီနေ့ဆိုဆလုံးတွေတော်တော်နေတယ်အဲ့လိုကားတွေများတယ်အဲဘာခေါ်လဲဟိုက်လက်လားဘာလဲဟိုက်လက်တော့မဟုတ်ပါဘူးဘာကားလည်းမသိဘူးဟိုပြောကြပါအောင်အဲ့လိုဖြားကြီးတွေခင်းပြီးတော့ထိုင်တာလေအဲအဲ့လိုမျိုးလာကြတာအကြတော့အကုန်လုံးကလေတက်ညံ့တာဖျားပေါ်မှာအယုံပြုလို့မကောင်းအားကြမလို့သူတို့ဦးစားပေးတဲ့အနေနဲ့ရန်ကုန်တဲ့လူတွေကအဲဒီရှေ့ဖုံးပင်ဖျားတို့ဗုဒ္ဓထောင်ဖျားတို့เนาะနောက်တစ်ခုတခြားတက္ကသံဖျားတို့တော်တတ်ပယ်ပါတယ်เนาะအဲအဲ့လိုမျိုးလေးတွေလာပေးပြီးတော့အဲနေရလူတွေနဲ့ရန်ကုန်တဝက်ကလူတွေကကြတော့ရှေ့ရကုန်တက်ပစီပေါ့အဲအဲ့လိုမျိုးလေးပေါ့เนาะသူကအေးဒိုင်းနာเออโอเคไดนาอีดิโอเคไดนาอีดิไดนาอีดิโหเลยโหคงไม่ป่าวดิพยาดิคิเอ้ไลท์แทร็กโอเคโอเคไลท์แทร็กดิไดนาดิโอเคไลท์แทร็กก็โอเคไอ้ไลท์แทร็กจริงๆเนี่ยเลยตรุอ่ะไอ้เดียวถ่ายแล้วลาจ้าล่ะทะเมนโอ๋ดิเนี่ยทะเมนไฉนนี่เนี่ยทะเมนบู้ดิเนี่ยลาไปแล้วอ่ะตรุอ่ะไอ้ยักกั่วลงยัวลงจุไอ้เดียวลาล่ะลาได้คาจ้าတော့ဟိုကိုရိုရန်ကုန်ကိုရိုရန်ကုန်ပကလူတွေကကြတော့ဟိုအဲ့လိုမျိုးမမြင်ဘူးလေဟာအလကိုရိုပကကြတော့365ရက်မှာဟလာတိုက်တဲ့ရက်သွားလို့ရတယ်လေအဲ့ချိန်တော့အေးချမ်းချမ်းလေးနဲ့အန်ဒီတို့အယုံပြုတ်လို့ကောင်းတယ်မနေ့အစောကြီးရဲ့ညနေကောင်းလေးညဘက်လေးပေါ့ဒီလိုအချိန်လေးဆိုဆွဲလဲတာလေးတဲ့ချင်းနဲ့အာရန်တက်ပေတာရန်ကောင်းတာဟုတ်တယ်လိုက်ထရက်ကြီးနေနော်ဟုတ်တယ်တော်ပွင့်ဟုတ်တယ်လိုက်ထရက်ဒီဟုတ်တယ်လိုက်ထရက်ဒီဟုတ်တယ်ဒိုင်နာကြီးဒီဟုတ်တယ်အဲ့ကအဲ့ဒီမှာဖျားခင်းတယ်တယောက်ပါပေါ်တယောက်တက်ပျော်စရာကြီးနော်ပျော်စရာကြီးအဲ့တော့အဲ့ဒီအခုဒီခုနကတော့အမိုင်းကြီးတွေရွာလေသူတို့စကိုင်းတဲ့အမိုင်းကြီးတွေလေအဲ့ဒီတမီးကြီးမင်္ဂလာဆောင်တော့ကလေအဲ့လိုပဲသူတို့ရွာနေလာလေအဲ့လိုပဲလိုက်ထရက်ကားကြီးနဲ့လေသူတို့ဖျားကြီးတွေခင်းပြီးတော့ထိုင်ပြီးတော့လာပျော်တယ်တဲ့အတီးကပြောတယ်ဖင်မနာဘူးလားဆိုတော့အော်တဲ့ဖင်တော့နာတာပေါ့တဲ့ဒါပေမဲ့ပျော်တယ်တဲ့ตล่ะอ๋อตรุหาแล้วตรุอสินปี้เลยล่ะเว้ยเนาะอาจารย์หมดรู้ชะพงพยาก็ลาเก็บบาลูกเอ่อลาปีนี้ส่วนติมี้ดิได้ท้วมเหมติตี้ซ้นนี่แหละกัดจำเหมตรอลี้โหแมงๆสั่นๆชื่อแหละเอาพี่รอเลยมะตู้ติงงานนี่ไปยัดแต่เฉยสมมุติว่าดิมามะตู้ติงงานยัดแต่ตรุเปาะเตียกาวเนี่ยอย่างนั้นว่าสมมุติว่าอันนี้ติมี้ดิอันนี้งานๆว่าตัวအဲအန်ဒီကညာလုံးပေါက်တောင်မှာဒီမာလေးဟိုဟာလေးတချင်းနေဆိုတာအဲသူအန်ဒီမိသားစုလိုက်လာကြည့်တာအပိုးကြပြုခင်တို့အန်တီတို့အဲအန်ဒီသမီးကြီးတို့မောင်ဆွဲထက်တို့ဆိုအန်ဒီတို့ဒီမာလာပြီးတော့လေကြည့်တာဘုဒ္ဓရောင်ဘုရားဆိုတဲ့အဲ့လိုပဲအငိမ့်လေးပါတယ်ဇက်တိပိုင်းအာကြည့်တာပဲအခုတော့လေခင်မကောင်းတော့တိတ်ခင်မကောင်းတော့လေအမရှိတော့တာအရင်တော့သူအာဘုရားပွဲဆိုစီကားသလားမမင်းနဲ့အဲ့လိုမျိုးနော်အဲကဲတမမမခွာယူကြည့်ကြွားနေကြတာတဲ့နော်မာဖုန်းလေးပြောလို့မဆုံးတော့ဘူးမာပြောတာဟွာကြီးပိပိကအိမ်မာအေးဆန်းဦးတမီးညီမအေးဆန်းဦးမတော်ပွင့်မလလမှုမင်္ဂလာပါဖြူမင်္ဂလာပါတီမာတမီးလေးမင်္ဂလာပါပိကလေးရတော့အိမ်မာခဏတိတ်ထားတယ်နဘူးလေးဖြော်ခဲ့တယ်စီမီနဲ့ဘူးလေးကိုအန်ဒီဖြော်ခဲ့တယ်မောင်ဆွဲထက်လေးကအဲ့ဒီသားဒီမျိုးကြီးကကြည့်နေတာအဲ့ဒါအမေတဲ့ရွာသူတွေကိုလိုက်ပို့လိုက်ပါဆိုလို့လိုက်ပို့တာအဲပြေဦးမောင်တားရေးတညရတားလေးတတိယတဲ့တဲ့အေးအန်ဒီတဲ့တတိယပါတယ်အန်ဒီတော်မှဟိုတလောကလေဟိုခုမှလာတညမှလာလူသေးတယ်အန်ဒီတားကိုနည်းနည်းမေ့သွားတယ်ဘယ်မှာလဲသူထုပံမှာလေအန်ဒီလာလူသေးတယ်မိဘမဲ့ကြောင်းပါလေအဲခလေး400ကျော်အန်ဒီလာလူသေးတယ်အဲ့ဒါအန်ဒီရောက်သေးတယ်အဲ့ဒါနောက်ထပ်လူဖို့ရှိသေးတယ်ကဲလာလာနှုတ်ဆက်မလားကဲမိမကြီးအစားနဲ့လည်းပြောပါနဲ့ဘုသူ့ဆက်တာလည်းပြောပြလိုက်တမိအဲတမိကိုဘယ်လိုဆက်လိုက်လဲတမိမှလည်းလေဖျားဖူးနေတော့တယ်လို့ကြွားလိုက်တာအဲကြွားလိုက်တော့သူကပြောလဲကောင်းတာကောင်းပါတယ်တဲ့အမေဖျားဖူးတာအဆင်ပြေကောင်းပါတယ်တဲ့ဟုတ်လားပြောတယ်ပေါ့သူကအဆင်ပြေတယ်လားပြေတယ်လို့ဟုတ်လားပြေတယ်အခုသူအခုဒီမှာပြီးတော့ပေးတတ်ကြီးကိုအခုဘာပြောခြင်းလဲရန်ကုန်မှာနေရတာဘယ်လိုနေလဲပြောပြလိုက်ရန်ကုန်နေရတာမရဘူးတဲ့နေရာလေရောက်လို့ပျော်ပါတယ်စိတ်ချမ်းသာပါတယ်အာစိတ်ချမ်းသာပါတယ်ပျော်ပါတယ်ဩချက်ဖုံးဝင်ဘုရားကပဲနားတယ်ရွှေဖုံးဝင်ဘုရားကလေပဇွန်အောင်မြို့နယ်မှာအန်ဒီတို့ဟိုအန်ဒီတို့အိမ်နဲ့
ဟိုဘာခေါ်လဲပစနာဈေးနဲ့ရှားရှားလောက်မှရှိတယ်ပစနာဈေးနဲ့ဆိုလို့ရှိရင်လည်းနီနီလေးပဲတော်တော်နီးတယ်အန်ဒီရိုအိမ်လည်းတော်တော်နီးတယ်เนาะတော်တော်လေးဟိုတက်ပယ်ပါတယ်เนาะအားကြောင့်ဘို့လို့အမအိမ်နဲ့နီးတာလေကျေစင်လာဘောနီးတာဗောညီမရဲ့နီးတယ်တလားပစနာနဲ့ဟုတ်တယ်အေးဆန်းဦးကတိနေတယ်ဟုတ်တယ်အမအိမ်နဲ့လည်းနီးပါတယ်ဟဲ့ငါတို့တန်းဆက်ကြတာဗယ်မိနစ်လောက်ရှိ9မိနစ်ပေါ့10မိနစ်ပေါ့အလိုလို10မိနစ်အလိုတော့10မိနစ်ရှိတော့မရှိပါဘူးငါတို့တကယ်မြန်ရင်တော့9မိနစ်လောက်ရောက်ဟုတ်ကဲ့ဟဲ့နော်ပစနာမှာတဲ့ဟုတ်ပါတယ်အားကြမလို့အဲလာပြည်နေကြရင်လာပြည်ကျော်တရင်နေကြရင်ရှေဖုံးဝင်ဖရားမှာလာပြီးတော့တင်မီလာထုံးမှာပြီးတော့ဒါပြီးတော့ဖူးပါလို့အရန်တက်ပယ်ပါလေလို့ညာချမ်းပါတဲ့ပန်းတင်ရပန်းတကင်ညာချမ်းပါအားလုံးခွန်နိုင်ပါရှင် See you tomorrow အားလုံးပြောလိုက်ပါအောင်စူတောင်းပွေးလိုက်ပါအောင်အခုကြည့်နေတဲ့ဖေဖော်ကတငယ်ချင်းများကျမပါသည်ချမ်းသာပါသည်ကကြီးသုံးမကလည်းကြော်ရွားနိုင်ပါသည်ဆက်ဆရာလည်းအဆင်ပြေပါသည်ကျမတို့ဒီနေ့ဖျားကိုတိတိကျကျလေးအာယုံပြုတ်ပြီးတော့ရေထဲတက်ပယ်ခဲ့ပါတယ်အေးကြလည်းကျမတို့အာယုံပြုတ်ပြီးတော့ရှ िख ိုးကြောခဲ့ပါတယ်အဲ့ဒီကုသိုလ်လည်းအမြတ်တမ်းဝေပါတယ်အားလုံးကျမတဲ့တို့ဒီမိုင်တို့နဲ့ထတ်တူထက်မြတ်ကုသိုလ်ရပါသည်လို့အန်ဒီစူတောင်းပါတယ်အန်ဒီအနိကမျက်နာလေးကအသားကြီးလှလိုက်တာတဲ့ဟုတ်တယ်အန်ဒီကအသားကြီးကကြတော့ခေါင်းနဲ့တော့ပြောလို့ရတယ်အန်ဒီအခု64နှစ်ရှိပြီအန်ဒီအသားကြီးကတော်တော်ကောင်းနေတယ်မှာပါလေအဲ့ဒါလေအန်ဒီသမီးတွေကအန်ဒီကိုစကင်ကဲကောင်းကောင်းနေပေးသုံးလို့ပေါ့နော်အဲကောင်းနေလို့ထင်တာပဲနော်တသားသမီးကြောင့်ကောင်းတာပါနော်ပေးတဲ့ဆုနဲ့ပြပါသည်တဲ့ပန်းသခင်အလုံးမဲ့ဒီ Facebook ကအခုကြည့်နေတဲ့အန်ဒီရဲ့တငယ်ချင်းများ Facebook ကအမျိုးများမိတ်ဆွေများအားလုံးကျမချမ်းသာပါသည်မင်္ဂလာညချမ်းလေးပါလက်ဖြာလာပြီးဒါပြင်းနေမှာလေကုသိုလ်ကောင်းမှုတွေကိုလုပ်ရင်းနဲ့စိတ်ချမ်းသာကိုချမ်းသာနဲ့ဘဝကိူဆက်နိုင်ပါစေလို့ဆုတောင်းပါတယ်အားလုံးဘိုင်ဘိုင်ပါရှင်ကျမချမ်းသာကြပါသည်